က်ကတူတင်ယိုညွန်းနှန်းတွေမှာရာသီဥတုပြောင်းလဲမှုနဲ့ဆိုင်တဲ့ဘာသာရပ်တွေကိုထည့်သွင်းတင်ကြားသွားဖို့အတွက်ဆောင်ရွက်နေတယ်လို့တန်ရာဇာတာနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့အောင်ကိုကိုလက်ကပေးပို့ထားပါရရှင်။ဩဂုတ်လ28ရက်နေ့ကနေပြည်တော်မှာရှိတဲ့အမရာဟိုတယ်မှာတက္ကသိုလ်တင်ယူညွှန်တဲ့မှာရာသီဥတုပြောင်းလဲမှုဆိုင်ရာပါတယ်ရဲ့အဖြစ်တင်ကြားပို့ချနိုင်ရေးဆိုင်ရာအလို့ရင်ဆွေးနွေးပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်။ရာသီဥတုပြောင်းလဲမှုဆိုင်ရာပညာရေးဟာလူဆွမ်းအားအရင်းမြစ်ခိုင်မာစေဖို့အတွက်အခြေခံအုတ်မြစ်ဖြစ်ပါတယ်။ဒါကြောင့်လူဆွမ်းအားအရင်းမြစ်တွေဖွံ့ဖြိုးတိုးတက်ဖို့အတွက်အခြေခံရောအဆင့်မြင့်ပညာရေးမှာပါရာသီဥတုပြောင်းလဲမှုဆိုင်ရာတင်ယူညွှန်တဲ့တွေတင်ယူတွေနဲ့တင်ကြားရေးအတွက်အထောက်အပံ့ပစ္စည်းတွေကိုအလေးထားပေါင်းစပ်နိုင်မှုလည်းအရေးကြီးပါတယ်။ဒီဆွေးနွေးပွဲကနေတက္ကသိုလ်သင်ယူညွှန်းနှန်းတွေမှာအတားရက်တစ်ခုအနေနဲ့ထည့်သွင်းနိုင်မှုအတွက်လမ်းညွှန်မူဝါဒနဲ့နည်းပြဟာတွေကိုရရှိစေမယ်လို့ယုံကြည်ပါတယ်။ဒုတိယသမ္မတဦးမြင့်စွေကလည်းအနာဂတ်မှာအသိပညာမြင့်တည်ရင်းနဲ့လူဆွမ်းအားဖွံ့ဖြိုးတိုးတက်ဖို့အတွက်ပတ်ဝန်းကျင်ထိန်းသိမ်းရင်းနဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာဘာသာရပ်ကိုပညာရေးသင်ယူညွှန်းနှန်းမှာပေါင်းစပ်ထည့်သွင်းဖို့ရာလမ်းညွှန်ထားတယ်လို့လည်းဆိုပါတယ်။ဆွေးနွေးပွဲမှာတရားစာတမ်းနဲ့သဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနပညာရေးဝန်ကြီးဌာနမြန်မာနိုင်ငံရာသီဥတုပြောင်းလဲမှုဆိုင်ရာပူးပေါင်းဆောင်ရွက်မှုအစီအစဉ်နဲ့ရာသီဥတုပြောင်းလဲမှုဆိုင်ရာဖွံ့ဖြိုးမှုအနည်းဆုံးနိုင်ငံတွေအတွက်တက္ကသိုလ်တွေဆိုင်ရာအတိုင်ပင်ခံအဖွဲ့တွေကအကြံပြုဆွေးနွေးတင်ပြတာတွေပြုလုပ်ခဲ့ကြပါတယ်။ကတော့သူကဆရာတို့စီမှာအားနည်းနေတဲ့ချက်ကအဓိကချက်တစ်ခုရှိတယ်ပေါ့နော်။အဲ့ဒါဘာလဲဆိုရင်တက္ကသိုလ်တွေကဘာတရက်တွေဟာခုဘာတရက်နဲ့ခုတက္ကသိုလ်ဒီကြားသဘောဆက်လို့တွားခဲ့ကြတာတိုးတော်လေအခုကြတော့ဆရာတို့မှခွင့်ရေးလေးတုံးပြရအောင်သူတင်ပညာရေးမှာပေါ့နော်ပထမအခွင့်ရေးကဘာလဲဆိုရင်အမှတ်၁ကဘာလဲဆိုရင်ဒီ transformation လုပ်တာအခြေခံပညာမှာသင်ယူညွှန်းတဲ့နေပြောင်းလိုက်ခရစ်ချန်တူတွဲအဲ့ဒါက first chance နောက် second chance ကဘာလဲဆိုရင်ဒုတိယအခွင့်ရေးကအခုချိန်မှာအဲ့ဒါတွေမကတော့ဘူးသင်ယူညွှန်းတာအခြေခံနေပြောင်းလို့လာဆိုတော့ university တွေမှာလိုက်ရအောင်အဲ့ဒါတော့University ကဘာဖြစ်သွားလဲဆိုအခုဆိုအကုန်လုံးကပေါင်းလိုက်တာ Umbrella of Ministry of Education ပညာရေးဝန်ကြီးဌာနအောင်ရောက်တယ်။ရောက်သွားတဲ့ခါကျတော့ပေါင်းဖို့ပြန်လာတယ်။ဒါဒုတိယအခွင့်အရေး။တတိယအခွင့်အရေကအခုရနေတယ်။အဲ့ဒါဘာလဲဆိုတော့ကမ္ဘာလုံးမှာဖြစ်နေတဲ့ climate change issues ကိုအခုရှိပြီးသားတရားညွှန်းတာရှိပြီးသား။တို့တော့တောင်းနေတဲ့တောင်းနေကြအောင်မသိဘူး။မသိတာလေးတော့အခုလိုမျိုးလုပ်လိုက်တဲ့ဆိုတော့ဒီဘက်မှာ information ရအောင်။ဒါဆိုရင်ဆရာတို့ပညာရေးဝန်ကြီးဌာနကတကယ်လုပ်နေပြီလား။အလုပ်နေတဲ့ထဲကိုသွားပြီးတော့ဘယ်လိုနည်းနဲ့အဆင်ပြေပြီးပေါင်းဆက်လို့ရမလဲဆိုတဲ့ concept ကိုဒီလို workshop ကိုဖြည့်ထုတ်ပါမယ်။မြန်မာနိုင်ငံဟာ2018ခုနှစ် German West ရဲ့ Global Climate Risk Index Report မှာဆိုရင်ရာသီဥတုပြောင်းလဲမှုကြောင့်ထိခိုက်ခံစားရတဲ့ကမ္ဘာနိုင်ငံတွေထဲကတတိယမြောက်အများဆုံးကြုံတွေ့ခံစားနေရတယ်လို့ဖော်ပြထားပါတယ်။အနာဂတ်ရာသီဥတုပြောင်းလဲမှုကြိုတင်ခန့်မှန်းချက်အသစ်မှာတော့အပူချိန်လွန်ခဲ့နေရတွေပုံမှန်မြပြလာမှုမိုးရေချိန်မြင့်တက်လာမှုမုတ်ခေါင်ရေရှားပါမှုဖြစ်စဉ်တွေရေကြီးရေလွှမ်းမှုတွေရေလွှမ်းမှုဘေးဖြစ်နိုင်ခြေတွေနဲ့ပြည်လဲရေမျက်နှာပြင်မြင့်တက်လာမှုတွေကိုကြုံတွေ့နေရတယ်လို့ဖော်ပြထားပါတယ်။ကျွန်တော်အောင်ကိုကိုလက်နေပြီးတော့တင်ပြပို့ထားတာပါ။